အားလုံးပဲမင်္ဂလာပါပဇီ TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပါနီခရင်ဒါမှမဟုတ်ပေါင်တာမဟုတ်ဘယ်ဟာသုံးရမှမသိဖြစ်နေတဲ့သူတွေအတွက်အကြံဉာဏ်လေးတချို့ကိုပြပြပေးသွားမှာဖြစ်ပါတယ်မိတ်ကပ်ပြင်ဆင်ချက်သားမှုမှာပါနီကလည်းမဖြစ်မနေလင်းချဲဖို့လိုပါတယ်ဒီလိုမျိုးပါနီရွေးချယ်တဲ့အခါမှာလည်းကိုယ့်ရဲ့မျက်နှာပေါ်မှာအသားကျပြီးကြာရှည်ခံတဲ့ပါနီမျိုးကိုရွေးချယ်မှသာတနည်းကုန်လှပတဲ့အသွင်လေးရရှိစေမှာပါပါနီမှာဆိုရင်အမျိုးအစားလေးတွေရှိပါတယ်။တချို့ကခရင်သုံးရတာကြိုက်တယ်လို့တချို့ကပေါင်တာသုံးရတာပို့ပြီးတော့အဆင်ပြေတယ်လို့ပြောကြပါတယ်။ဒီနှစ်ခုတည်းကဘယ်ဟာပိုကောင်းလဲမေးရင်တော့နှစ်ခုစလုံးကကောင်းပါတယ်။ဒါပေမဲ့ရွေးချယ်တဲ့အခါမှာတော့ကိုယ့်ရဲ့အသားရည်ပေါ်မူတည်ပြီးရွေးချယ်တင်ပါတယ်။အစီပြန်တက်တက်မိတ်ကလေးရင်ဆိုရင်ပေါင်တာအမျိုးအစားကိုရွေးချယ်တာပိုကောင်းပါတယ်။ပေါင်တာကအစီပြန်မှုကိုကောင်းကောင်းဆောက်ယူပေးနိုင်ပြီးအသားရည်ပေါ်မှာအချင်းတကျရှိနိုင်ပါတယ်။ဒါကြောင့်အစီပြန်တဲ့အသားရည်ပိုင်ရှင်တွေဆိုရင်ပေါင်တာမှုကိုပို့ပြီးရွေးချယ်တင်ပါတယ်။အသားရည်ကပုံမှန်ထက်အနည်းငယ်6တဲ့ဆိုရင်တော့ခရင်ကိုရွေးချယ်တင်ပါတယ်ခရင်ကအစိုးရပါဝင်တာကြောင့်အသားရည်6တူရဲ့သူတွေအတွက်အဆိုပြေချုံ့ဝတ်တဲ့အသားရည်ပုံစံမျိုးပေါက်စေပါတယ်။ငကိုရှိရင်ဆိုတဲ့လူပြောသွားစေပြီးတဘာဝဆက်ဆံလေးလှပသွားစေပါတယ်။တကယ်လို့ကိုယ့်ရဲ့အသားရည်ကပုံမှန်အသားရည်ပဲဆိုရင်တော့ကြိုက်တာကိုသုံးစွဲနိုင်ပါတယ်။ကိုယ့်အတွက်ဘယ်ဟာကပိုပြီးတော့အဆင်ပြေလဲဆိုတာကိုယ်တိုင်သုံးကြည့်မှသိနိုင်မှာပါ။ဒါကြောင့်ခရင်တလဲပေါင်းတာတလဲသုံးကြည့်ပြီးကိုယ့်အတွက်အဆင်ပြေတရှိခံမဲ့ပါနီမျိုးကိုရွေးချယ်ဝယ်ယူတင်ပါတယ်အခုလိုမျိုးအလှပနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဗဂျီ TV ကနေအမြဲတင်ဆက်ပေးနေသလိုစိတ်ဝင်စားဖွယ်အကြောင်းအရာတွေကျန်းမာရေးဗဟုသုတတွေကိုလည်းအမြဲတင်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်